ပရိသတ်များလုံးမင်္ဂလာပါရှင်။အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာလေးကတော့အမှုပညာသမားတွေမတရားဖန်ဆီးခံနေရတာနဲ့ပတ်သက်ပြီးသူမရဲ့ခံစားချက်တွေကိုရင်ဖွင့်လာခဲ့တယ်။တရုတ်ဆောင်အီတီတာရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပရိသတ်ကြီးရှင်။တရုတ်ဆောင်အီတီတာကတော့မြမအမှုပညာလောကမှာဇက်ဖို့ဇယံတယောက်အနေနဲ့ဆယ်စုနှစ်တစုစာမကအောင်မြင်စွာဖြတ်သန်းလာခဲ့တဲ့အမှုပညာရှင်တယောက်ဖြစ်ပါတယ်။စကားပြောပွင့်လင်းပြီးချစ်စရာကောင်းတဲ့အပြုမူလေးတွေကြောင့်နာမည်ကြီးမင်းသားမင်းသမီးတွေနဲ့ခင်မင်းရင်းနှီးတဲ့အထိနေရာတနေရာရရှိနေသူတယောက်ဖြစ်ပါတယ်။မြန်မာနိုင်ငံဆီယာနာသိမ်းမှုကာလကြုံပြီးတဲ့နောက်မှာအမှုပညာရှင်အများစုဟာပြည်သူတွေဘက်ကရက်တီပြီးဆီယာနာရှင်စနစ်ကိုစန့်ကျင်တော်လှန်နေကြတာပဲဖြစ်ပါတယ်။အခုလိုတော်လှန်နေမှုတွေကြောင့်ထောင်နှံကြခံခဲ့ရတဲ့အမှုပညာရှင်တွေတော်ရဲကိုရောက်ရှိနေတဲ့အမှုပညာရှင်တွေရှိသလိုခံဝန်လက်မှတ်ထိုးကမပြောတာပဲနှုတ်ဆက်နေရတဲ့အမှုပညာရှင်တွေလည်းပေါ်ထွက်လာခဲ့တာဖြစ်ပါတယ်။ဒါပေမဲ့အခုရက်ပိုင်းမှာတော့စစ်ကောင်စီကအမှုပညာရှင်တော်တော်များများကိုနိုင်ငံရေးနဲ့ပတ်သက်ပြီးဖမ်းဆီးမှုတွေပြုလုပ်လာတာတွေ့ရပါတယ်။ယခုရက်ပိုင်းမှာဖမ်းဆီးခြင်းခံခဲ့ရတဲ့တရုတ်ဆောင်ဦးကောင်းကျော်အဆိုတော်အောက်လာနဲ့ဝိုင်းစုခိုင်တဲ့တရုတ်ဆောင်ခိုင်နှင်းကြီးရဲ့ခေမွန်ကိုခန့်နိုင်ခိုင်နှင်းကြီးရဲ့တမီလေးစန့်ထိတ်ထားဦးတို့ဟာစစ်ကောင်စီရဲ့ဖမ်းဆီးထိန်းသိမ်းမှုကိုခံခဲ့ရတာကြောင့်ပြည်သက်အားလုံးကလည်းစိတ်မကောင်းဖြစ်နေကြသလိုဇက်ဖို့ဇယံတယောက်ဖြစ်တဲ့တရုတ်ဆောင်အီတီတာကလည်းသူမရင်ထဲမှာမချစ်တင်ငယ်ခံစားနေရတဲ့အကြောင်းအခုလိုပဲရင်ဖွင့်လာခဲ့တာဖြစ်ပါတယ်တရုတ်ဆောင်အီတီတာကအမှုပညာသမားတစ်ခုခုဖြစ်ရင်ကိုယ့်ရင်ထဲဘလို့မှနေလို့မရဘူးအားလုံးအဆင်ပြေကြပါစေဆိုပြီးသူမရဲ့လူမှုကွန်ရက်စာမျက်နှာမှာဖန်ဆီးခံထားရတဲ့အမှုပညာရှင်တွေအတွက်ဝမ်းနည်းစိတ်မကောင်းဖြစ်မိတဲ့အကြောင်းရေးသားဖော်ပြလာတာပဲဖြစ်ပါတယ်။ဖန်ဆီးခံထားရတဲ့အမှုပညာရှင်အားလုံးနဲ့အမြန်ဆုံးလွတ်မြောက်ပြီးမြမပြည်ကြီးအမြန်ဆုံးအေးချမ်းသာရပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင်။